power chord အကြောင်းပြောပြပေးလို့ရမလားဟုတ်ကဲ့ပါဒီနေ့ကျွန်တော်အားလုံးကို power chord အကြောင်းပြောပြပေးလို့ရမလားဆိုတဲ့မေးခွန်းကိုဖြေပေးသွားမှာဖြစ်ပါတယ်အားလုံးမင်္ဂလာပါဒီနေ့ကျွန်တော်အားလုံးကို power chord နဲ့ပတ်သက်ပြီးတော့ကျွန်တော်တည်တလောက် sharing ပေးသွားမှာဖြစ်ပါတယ် power chord ကကျွန်တော်တို့နာမည်နောက်ထပ်တစ်မျိုးပေါ့နော်ကျွန်တော် rock chord လို့ခေါ်ပါတယ် power chord ကကျွန်တော်အဓိကတီးခတ်တဲ့ note ကနှလုံးထဲရှိပါတယ်เนาะပုံမှန်ဆိုရင် key တစ်ခုမှာသူ့ရဲ့ scale အလိုက်သွားမယ်ဆိုရင်ကျွန်တော်တို့ note ခုနှလုံးရှိပါတယ်ဥပမာ C ဆိုရင် C D E F G A B ပေါ့နော်ပြီးရင် C ထပ်လာတယ်ဆိုရင် C နဲ့ C နဲ့အတူတူပဲဖြစ်တဲ့အတဲ့ကြောင့်မလို့ခုနှလုံးလို့ကျွန်တော်ပြောပါတယ်เนาะဒါဆိုရင် chord ကိုဘယ်နှလုံးရှိလဲเนาะပုံမှန် chord ဆိုရင်ကျွန်တော်တို့ major chord ဆိုရင် note 3လုံးရှိမယ် minor chord လည်း note 3လုံးရှိပါမယ်เนาะဒါပေမဲ့ power chord ကတော့ကျွန်တော်အဓိကတီးခတ်မဲ့ note ကနှလုံးထဲရှိတာဖြစ်ပါတယ်အခုအားလုံးဒီဗီဒီယိုကြည့်လို့ရှိရင် chord အကြောင်းနားမလည်ပေမဲ့လည်းကျွန်တော်နားလည်အောင်ရှင်းပြပေးပါမယ်เนาะဘယ်လိုမျိုးလဲဆိုတော့အခုကျွန်တော်တို့လွယ်နဲ့တွားမယ်ပေါ့နော် C D E F G เนาะတီးရမယ့် note နှလုံးအခု power chord ထဲမှာစောနကျွန်တော်ပြောတဲ့အတိုင်းပဲ note နှလုံးထဲတီးတာဖြစ်ပါတယ်အဲ့ဒီတီးရမယ့် note နှလုံးကပထမ note နဲ့5 note မြောက်ပဲဖြစ်ပါတယ်เนาะ1 and 5ဖြစ်တယ်เนาะဒါဆိုရင်ပထမ note နဲ့5 note မြောက်တီးမယ်ဆိုရင်ဥပမာ C ဆိုရင် C D E F G okay C and G ဖြစ်ပါတယ်အဲ့ဒါကကျွန်တော်တို့ major နဲ့ minor နဲ့တိတ်မခွဲပါဘူးเนาะမခွဲဘူးဆိုတာ major လဲဒီပုံစံပဲ C major လဲ C and G ပဲတီးမှာဖြစ်တယ်เนาะဒီ power chord ကပြီးရင် minor ဆိုရင်လဲ C and G ပါပဲဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တီးရမယ့် note ကနှလုံးထဲရှိတဲ့အကြောင်းမို့လို့ပါเนาะကဲဒါဆိုရင်ကျွန်တော်တို့ minor နဲ့ major နဲ့မခွဲတော့ဘူးလားလို့မေးလို့ရှင်မဟုတ်ပါဘူးခွဲပါတယ်เนาะဒါပေမဲ့ကျွန်တော်နားထောင်တဲ့အပိုင်းကတော့ပို့ပြီးတော့ကောင်းဖို့လဲလိုပါလိမ့်မယ်ဒါမှမဟုတ်ကျွန်တော်တို့တီးမဲ့တချင်းရဲ့ key ကိုကျွန်တော်တို့တီးဖို့လိုလိမ့်မယ်ဒါမှကျွန်တော်တို့ major လား minor လားဆိုတာပို့ခွဲလို့ရမှာပေါ့เนาะဒီ chord တီးရင် C ဒီနေရာမှာ C တီးလို့ရှင်C major တီးနေတာလားဒါမှမဟုတ် minor တီးနေတာလားဆိုတာကိုကျွန်တော်တို့တီးတဲ့တချင်းပုံမူတီးပြီးတော့ကွဲပြားသွားပါလိမ့်မယ်โอเคကဲဒါဆိုရင်အခုကျွန်တော်အားလုံးကိုအများကြီးစကားမပြောဘဲနဲ့တခါတည်းဂီတာပေါ်မှာအသုံးချပြပါမယ်เนาะပထမဆုံးအနေနဲ့ကျွန်တော်အားလုံးကို E ထဲမှာပြပေးပါမယ်โอเค E ဆိုတော့ E F G A B ပေါ့เนาะ E နဲ့ B ပါရမယ် power chord ဆိုတာ beginner အနေနဲ့ note နှလုံးထဲအရင်တီးလိုက်ရပါတယ်เนาะ note နှလုံးထဲအပေါ်ဆုံးကျိုးကိုကျွန်တော်တို့တီးပါမယ်โอเคနော်ကဲဒါဆိုရင် E ဆိုတော့ဒါ E အလွတ်ကျိုးက E โอเค E ပြီးရင် F sharp နော်ပြီးရင်ဒီနားမှာ G โอเค A B E နဲ့ B ဆိုတော့ဒီလိုမျိုးပုံစံပေါ့အဲ့ဒါကိုကျွန်တော်ဒီလိုကင်မယ်နော်ဒါဆိုရင်ဒီလိုကင်ပြီးတော့ဒီလိုတီးမယ်ဒါကတော့ E major ရော minor ရောဒီလိုမျိုးပုံစံတီးလို့ရတယ်မှတ်ထားပါ beginner အနေနဲ့ဒီလောလောဆယ်ဒီအပေါ်ဆုံးကျိုးနှစ်ကျိုးပဲတီးလို့ရတယ်โอเคအဲ့လိုမျိုးပေါ့နော်အခုက E ကိုတကယ်လို့ကျွန်တော် key G ထဲတီးလို့ရှင် E က minor ဖြစ်သွားမှာပေါ့နော်ကဲ E minor ပြီး G ကိုသွားမယ်ဆိုရင် G လည်းဒီလိုမျိုးပုံစံပါပဲ G ဆိုရင် G A B C D ပေါ့ G ရယ် D ရယ်ပါမယ်နော်ကဲ G ဆိုတော့ G ရဒီမှာရှိမယ် G ဆိုတော့ဒီနားမှာ C ဆိုတော့ D ရဒီမှာရှိမယ်ဒါဆိုရင် G နဲ့ D ဒီလိုမျိုးပုံစံကိုင်ရမယ်နော်အဲ့ဒါကိုကျွန်တော်ဒီလိုမျိုးဘာ chord ပုံစံကိုင်မယ်နော်ဒါဆိုရင်တီးမဲ့ note ကတော့အပေါ်ဆုံးကျိုးအဲ့ဒါကတော့ G ပုံစံတီးခတ်တဲ့ပုံစံဖြစ်တယ် A okay E minor ဒါနော်ပြီးရင် G okay ပြီးရင် A ကိုဆက်သွားမယ် key G ထဲမှာ A က minor ဆိုတော့ A minor လို့ပြောလိုက်မယ်เนาะ A ဆိုရင်တကွက်ပဲရွှေ့မယ်အတန် whole step ပေါ့နော်ပုံစံပဲ
okay ပြီးရင်ကျွန်တော် A sharp เนาะဒါမှမဟုတ် B flat လဲထပ်တီးကြည့်မယ်เนาะ B flat ဆိုတော့ဒီနားမှာ A ဆိုရင်ဒီနားမှာ B flat ဖြစ်ပြီเนาะ B flat ဆိုရင်လဲတုံတုံဒီလိုမျိုးအပေါ်ဆုံးနဲ့ကြိုးပဲเนาะတင်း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  okay အတန်လာတော့နည်းနည်းတိုးလိမ့်မယ်ကျွန်တော်ပထမနည်းနည်းတုံးမယ်နော် okay ဒါတော့ပထမဆုံး beginner တွေလေ့ကျင့်လို့ရတဲ့ပုံစံမျိုးပဲဖြစ်ပါတယ်အဓိကတိခတ်ရမယ့် note က note နှလုံးရှိတယ်เนาะဒါမှမဟုတ်ကျွန်တော်တို့ note 3လုံးနဲ့တီးချင်တယ်ဆိုရင်ဘယ်လိုတီးလို့ရလဲဆိုတော့1 5 8တီးလို့ရပါတယ် x ဆိုတာ C D E F G A B C ပေါ့เนาะအမြင့်တန် C နောက်ထပ်တစ်ဆင့်မှာတီးရမှာဖြစ်တယ်เนาะဥပမာ E ဆိုလဲအဲ့လိုမျိုးပဲ E ရယ် B ရယ် E ရယ်เนาะအနှိမ့်တန် E ရယ်အလဲတန် B ရယ်ပြီးရင်အမြင့်တန် E ရယ်အဲ့လိုမျိုးဆိုရင်ဘယ်လိုရှာမလဲဆိုတော့ E နဲ့ B ရဆွမ်းနာကျွန်တော်တို့တွေ့ထားပြီးသားเนาะဒါဆိုရင်နောက်ထပ်အမြင့်တန် E ရဒီနားမှာပဲเนาะဒါဆိုရင်ကျွန်တော်ဒီလိုမျိုးကိုင်မယ်ဒါဆိုရင်ဒီတစ်ခါကျွန်တော်အပေါ်ဆုံး4 5 6ကြိုး3ကြိုးစလုံးတီးမယ်เนาะဒါဆိုရင် okay ဒီလိုမျိုးပုံစံ down okay ပြီးရင်ကျွန်တော်တို့ G ဆိုရင်လည်းအဲ့လိုမျိုးပုံစံပဲ G ရဆွမ်းနာဒီမှာဆိုတော့ဒီနားမှာ okay အဲ့လိုမျိုးကိုင်မယ်ဘာဖြစ်လဲဆိုတော့ဒီနားမှာ G အမြင့်တန်ရှိတယ်okay အမြင့်တန် G ကကျိုးနံပါတ်4မှာရှိမယ်เนาะ G G G D G G D G အဲ့လိုမျိုးပုံစံတာမယ်ဒါဆိုရင်တီးမယ်ဆိုရင်တင်း A minor လည်းအဲ့ဒီလိုမျိုးပုံစံပဲ B flat လည်းအဲ့လိုမျိုးပုံစံပဲ okay တင်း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 โอเคဒါကတော့ကျွန်တော်တည်တလောက်အားလုံးကို power chord နဲ့ပတ်သက်တဲ့အကြောင်းအရာကိုပြောပြပြီးတော့တခါတည်းလက်တွေ့အသုံးချပြပေးသွားတာဖြစ်ပါတယ်အားလုံးလည်းနားလည်တလောက်ဆက်ပြီးတော့လေ့ကျင့်ကြည့်ပါတကယ်လို့ဒီဗီဒီယိုမှာအားနည်းချက်ဘာညာတွေရှိတယ်ဆိုရင်ကျွန်တော်ကိုပွင့်ပွင့်လင်းလင်းလေးပဲ comment မှာဝေဖန်ပေးလို့ရပါတယ်အခုလိုအဆုံးထိကြည့်ပေးတဲ့အသက်လည်းကျေးဇူးတင်ပါတယ်တကယ်လို့ဒီဗီဒီယိုကအားလုံးအသက်အကျိုးရှိတယ်ဆိုရင်ဒီဗီဒီယိုကို share ပေးဖို့တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ